Stallone è un po'. Ti coni pebbio, dai, no. Ai. Ta sai bì chà, hò được. Hò được thì nào. Hò là, hò. Sáng sáu nhì, chà xí nhì. Lấy mình lươn à chà. Sáng, hò được, mình lươn à lại chà. Mình là bà à bì, xếp bà. จะซวยลิเปียวบ่แม่ณีบางหน้าหน่อยบ่เพิ่นทีนี้บ่านี่20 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 20
င်လို့ပါဒီမှာဖိတ်စာလေးထွက်ပါပြီကလေးမွေးနဲ့ဖိတ်စာလေးပြီးမှတားနာမည်လေးကိုပြောပြရမယ်နော်ဟယ်လိုမင်္ဂလာပါလူလေးစုစုံပြီဆိုကျွန်မပြောဦးမယ်အဲ့တူလေးကြောင့်ကျွန်မပြောဦးမယ်ကြည့်လားပေတူလေးရီပေတူကအားလုံး Facebook မှာရှာလိုက်တော့အခု20လောက်ရှိတယ်အဲ့မှာဟိုတနေ့ကကျွန်မကသူတို့ဟွာလိန်လိန်နဲ့လူတွေပေါ့နော်အဲ့လိန်နဲ့တို့ဘာတို့လူလိန်တို့ဘာတို့ညာတို့အဲ့အတူတို့ဘာတို့အဲ့ဒါတွေရေးလို့ရှင်က Facebook ကဖျက်ချတာပို့စီဦးဖျက်ချတော့ဟိုကျွန်မဒီလိုမျိုးဖုန်းနံပါတ်လေးနေတယ်သူတို့ရဲ့လူလိန်လေးရဲ့ဟာဆိုအားလုံးအယောက်20ပေါ့လောလောဆယ်စင်ရင်ပြုစုထားတာငွေလွှဲရှာရှိပြီးတော့အဲ့လိုပြည့်မလားသူတို့စီလွှဲပေးပါအဲ့ရွှေလေးတစ်ဆက်ကို3သိန်းနဲ့ရောင်းပါမယ်5သိန်းနဲ့ရောင်းပါမယ်ချို့ဆို10သိန်းနေပါပါဝါရတူတော့ရှိတယ်ချွေသေးရခုလက်ရှိပြမှာဘလောက်ပေါက်လဲဆိုတာသိပါတယ်လူတွေအကုန်လုံးချွေကိုအဲ့လိုမျိုးဈေးချပြီးတော့ရောင်းလို့မရပါဘူးဒါကြမပြည့်အစ်စ်ပါအခုလက်ရှိလွင့်နေတာမှာ20ရက်နေ့ဖေဖော်ဝါရီ20ည8နာရီထိုးဖို့15မိနစ်ပါတချို့ကအဲ့ဒါကိုဒေါင်းလုဒ်ဆွဲပြီးတော့မှသိရမလားနောက်နေ့မှပြန်တင်လာ၄ပါရှိတယ်အဲ့ကြောင့်ကျွန်မအခုအချိန်လေးနဲ့ပြောပြတာပါလူထွက်ပါပြီဟုတ်ကဲ့မနေ့ပြန်ကြရင်ကျွန်မတို့ကလူထွက်ပါပြီကတော့လူထွက်ပါပြီမနေ့ပြန်ကြရင်မနေ့ပြန်ကြရင်ကျမတို့အဲ့ရိတ်တာဥသိမ်းဝစ်ခဲ့တဲ့အကြောင်းမှာနေစုံအောင်စုံကပ်ဖို့ရှိတယ်ပေါ့နော်ပြီးရင်23ရက်နေ့တောက်တာနေကြရင်ကျမအသားလေးရက်တရာပြီပေါ့ရက်တရာပြီမွေးနေ့ဟာဖိတ်စာလေးဖိတ်ပါတယ်အားလုံးဆလုတ္တိတာကျွေးပါမယ်ကျမတို့ရဲ့ဒီဆိုင်ရှိမှာပဲပေါ့နော်ပေးဆက်လေးပြပါပေးဆက်က follower ပြုတ်ကြတယ်တမိတမိဒီမှာတမိလွင့်နေပေးဆက်အခုလွင့်နေတာအခုလွင့်နေတာအခုပေးတူတွေကနေ live လွင့်နေတာရှင်ပြရဲ့ live မဟုတ်ပဲနဲ့လိုက်မဟုတ်တော့အရင်တော့ပြီးခဲ့တဲ့တလဟာတွေပါတွေပါထောင်းပြီးတော့မှညလူကြီးများတဲ့အချိန်ပြန်လွင့်လာပေးအတူတွေရအစ်မခေါင်းမှာစိတ်နှုံးတက်ထားတယ်အစ်မပေးစစ်ပါ page follower 438,300 ကျော်ရှိပါတယ်483k ကျော်ရှိပါတယ်เนาะ page follower နောက်ပိုင်းကျတော့အဲ့အတူတွေအရန်ကြောင့်လို့ကျွန်မဘာလုပ်ရလဲဆိုတော့ post တင်ပြီဆိုလို့ရှင်အောက်မှာကျွန်မရဲ့ဖုန်းနံပါတ်လေးတွေပါအဲ့လိုမျိုးထည့်ပြီးတော့ရေးပေးရပါတော့တချို့ကကျတော့ဟိုပြီးတော့ကျွန်မလုံးလေးလုံးထားရှိတာပါလဲဆိုတော့ personal ပေါ့နော်ယောက်ျားနဲ့အဲ့လိုချစ်ချီလူတစ်တီတူးကျူးတဲ့ post တွေပါတွေဆိုကျွန်မကလူအကောင့်မှာပဲတင်တယ်စိုက်ပေးမှမတင်ပါဘူးစိုက်ပေးရဈေးရောင်းတာနဲ့ကျွန်မ marketing တည်တတ်ပါအဲ့ဒါကိုတချို့ကဘယ်လိုပြည့်လဲဆိုတော့ကျွန်မရဲ့ဟွာကိုဟို personal account ဟာတွေယူပြီးရပါအာဖုန်းကြီးဝတ်တာတွေရောဘာတွေရောဟိုဖုန်းကြီးဝတ်လို့ရွှေအလူတွေရောဘာတွေရောကိုယ်သူတို့မဟုတ်လို့ငရဲမကြောက်မလန့်တိလာအဲ့ဦးစင်းဝတ်ထားတဲ့တင်ကန်းနဲ့ပုံယူယူပြီးတော့မှမပိုးရဲ့ကိုထွန်းအဲဘာဖြစ်တယ်ဖုန်းကြီးဝတ်တဲ့အထိမ့်မဲ့အနေနဲ့ရွှေသားအလူတစ်ဆက်စာ3သိန်း5သိန်းအဲ့လိုလင်ရောင်းတဲ့ဟာတွေငရဲမကြောက်နော်ငရဲမကြောက်ဘွားမကူးနော်အဲအမပေးအတူတခုကိုအတူဆိုကျွန်မအမသွားမှန်းလိုက်တာကျွန်မကိုစောစောစီးစီးခွဲကြည့်လိုက်တာရေဒနာပီကေထုံးဆိုပြီးဟဲ့ပေးအတူနဲ့တော့ကျွန်မကသူ့အောက်မှာပေးအတူယူပါမြုံကြပါနဲ့လို့သွားမှန်းလိုက်ကျွန်မဝင်ဆဲရထားတယ်လို့သူကဘလိုက်ကျွန်မတော့ပြန်ဆဲထားတယ်ကျွန်မပြမယ်ပြီးမှအဟောင်းကျွန်မတော့ပူဆုပ်ပဆက်ဆဲတာဆဲလဲဆဲပြီးတော့ကျွန်မဘလော့ပါဘလော့ကသူတို့အဲ့အကောင့်အတူပေးအတူတယ်ကျွန်မဝင်ကြည့်လို့မရတော့ဘူးကျွန်မဟာကိုတတော့သူကဒေါင်းလုံးဆွဲပြီးတော့ပြန်တင်တယ်သွားပြောတော့ကျွန်မကိုဆဲတယ်ပြီးတော့ကျွန်မကိုဘလော့တယ်ဒီမှာငွေလွှဲတိုင်းနဲ့လူလိန်ဖုန်းနံပါတ်လေးတန်းစီပြီးယူပြမယ်။အဲ့မှာပါဝါတဲ့သူတွေရှိတယ်ပေါ့နော်။ဒီဒါလေးယူပြပြီးဒါလေးမွေးလေးလေးဖိတ်မှာဟာလေးပြောပြပြီးမယ်နော်။အဲ့မှာပေးအတူတွေရဲ့လူလိန်ငွေလွှဲအကောင့်နေအားလုံးပေါင်းအခု20ရှိတယ်လောလောဆယ်စီးရင်ပြုစုထားတာပါ။လူလိန်တွေရဲ့ဖုန်းနံပါတ်တွေအခု20ရှိပါတယ်။ယူပြမယ်နော်။ကျွန်မအဲ့ဒါပြန်ကျွန်မဆဲချတာတော့အကောင့်အတူတွေက
ไอ้มาว่าพอตลอดยี่สู้สู้ส่วนยังอะมาเก็บไปก้าวหนึ่งยิ่งชุบยามเองเนาะมาเลยมีมาสู้ลูกจะมาดูใส่มาส่วนมีมีมูตัวจะมาเนี่ยไม่ยิ่งว่าเก็บไปเนี่ยไม่ยากต้องยากูงาลิตต้องคุยสิเลยพงน้องบุคคลเนี่ยมาไกลกูไอโฟนว่าเก็บไปที่แต่งฮาระงาลิตต้องคุยสิเลยมีมีมูเนี่ยไม่เนี่ยจะมาเนี่ยไม่ไอเก็บไปทุกคู่เองอุทุทุ่งเว้นส่วนเลยจะมาอยู่ด้านเนี่ยเก็บไปนักคู่ไอนักคู่อ่ะรวยลูกแต่ถ้าหำต้องว่าบุกีบีมาจะน่าจะตรงนี้มาเกสต์มาเดียพังก้อนนี่ล้วนอะไรมีอะไรที่มากีบียังนั่งเสร็จใส่พงน้ำแบบเดียวใส่พงน้ำมาก็ต้องยากูนั่งเสร็จนั่งเสร็จชอบไอ้ยังนั่งเสร็จก็จะแม่ทุจงดูเลยสิพับยาบ้าแม่หูเวรวยมาเลยมีมาสุดเนาะอะมาเมาเมียวเล่นเนี่ยต้องยากูผมมีมีด้วยพงน้ำมาชีเลยพงน้ำมาเลยใช้จีงตัวจันในกู้ปีหน้าที่มันแลนเนี่ยตั้งเงี้ยจริงดีว่าพี่เดียวไหมบอลลูกันบอลกันไปเดียวพี่เดียวไหมไอ้นี่กูอ่ะกูชื่อพี่อะไรพงนั่นมาดิโอไล่มาทาพี่ย่อพงเนี่ยมาไล่ชาจีลงมากูเนี่ยตีอย่างลูกพี่เนี่ยจะมาทีนี้ตู้เย่เฟซบุ๊กกางตู้เย่ยันนะตู้เย่พงนั่นแม่ตู้ฮะในเย่เลยซะตีจ้าจะมาทีนี้เนี่ยหรือจะมาไอ้ลูกพันนายเกย์จะมาไอ้ทีนี้ตีจ้าปีนายดูตีเดียสู้ชาบามีเอาเลยส่วนไอ้ลูกมาไม่ในนี่ไม่ยากหรอกเอาจะมาตีเดียสู้ชาไหมพันนายเกย์กูที่พงนั่นมาดิโอไล่มาทาพี่ย่อพงนั่นมาชาจีบามีมีเย่พงเนี่ยมาอ่ะตีตุ้ยไปส่วนเนี่ยไอ้หลูพี่จองจะมาเอาตะทินไปบ่าไอ้หลูจะมาพั้นมีอยู่ส่วนรู้ใช่มั้ยดีอย่าง20ละเดียวกูพั้นมีอยู่ส่วนเนี่ยจะมาตะทินไปอ่ะหลูจะมาตั้งเตียสุชะบ่ามั้ยเนาะอ่ะอะกูซะไปเปล่ามั้ยเนาะตั้งเตียยามั้ยคุณยีบ่าหลูเลยกินเส้นไม่เหมียวชินบ่าจะมาแล้วไอ้หลูเนี่ยไม่เลิกชินมากูだแม้ตูรู้ว่าจะมาอะตู้อูสัวจะมานำเองเนี่ยแล้วลุกซ้าดิจะมาก็เลยเซ้ดิเด้พงยีอูพงยีจองมาไปบ่ามั้ยเนี่ยจะมาปาเซ็นเนี่ยหัวดิไอ้หลูลุกตาดิปะเตียมาโหจู้ตาดิบ่าดิจะมาเพจมาไม่ได้วูအဲ့ဒါကိုသူတို့အမလီပတ်စင်းနဲ့အကောင့်အဟာယူပြေးမှယူတင်တာမခံစားနိုင်လို့အခုမှတ်ထားပြီနော်လူလိန်ကင်းစင်ပြုံးပြောချင်းဒီအယောက်20ရဲ့နံပါတ်ကိုနံပါတ်နဲ့နာမည်ရွတ်ပြပါမယ်ဖုန်းနံပါတ်ထဲမှာရိုက်ချကြည့်ပေးပါကိုနဲ့သိရလို့ဖြစ်နေသတင်းလာပေးပါလာပေးလို့အကြည့်ချခံလို့နဲ့အဲ့လူတယောက်ကိုဖမ်းပြရတယ်အဲ့တယောက်ကိုကျွန်မတင်းတရားပေးပါမယ်ဆုချပါမယ်ကဲလာပြီနံပါတ်1မောင်မျိုးလင်းမောင်မျိုးလင်းအကောင့်ကေးပေးနော်39 46 80 50 50 ဒါတယောက်ไลค์กูแชร์ได้เลยอ่ะแชร์พี่มาไอ้ห่าเปลี่ยนสีให้ปิ๊ดสุเลยอ่ะเนาะนัมเบอร์1มောင်เยนอง39 6924 8113 KB นัมเบอร์3ตั้นซอกูอธิเลยมั้ยเนาะหลุดซ่าล่ะตั้นซอกูเนี่ย39 6980 464ไอ้นัมเบอร์2โกเยพ้องนัมเบอร์เนี่ยมาชาจี้บาตีบีซัวเนี่ยตะทิ้งไปบาพั้นไม่ได้เนี่ยตะคาแล้วจม้าตั้งเตียสู้ชาบามั้ยนัมเบอร์4ก็อมายีบาดอตะตะอู้เนี่ยนัมเบอร์อ่ะ39 6953 2435นัมเบอร์5จ้ะเราชิมินตู้เลยอธิบา39 6820 2689พ้องนัมเบอร์ดีแล้วมาย้ายชาจี้ลูกโกอติดิมาขึ้นไหนมั้ยคือจม้าเอาอ้ามนาเนี่ยตะดินไปบาจม้าพั้นพี่ดาเนี่ย300สู้ชาบา20 20 26กูเสร็จพี่ตะดินไปบา20 20 20 20 26จม้ารู้ไอ้ไซพ้องนัมเบอร์บาไปบาอะไรไปบาแล้วอะไรไปตรงมาได้วินจี้ลูกยาบาได้หัวบาจม้ารู้เพจเนี่ยไซเพจเนี่ยอพอหัวมาคัฟเวอร์โฟโต้มาติ้นไปทาบาได้พ้องนัมเบอร์နောက်တစ်ယောက်မင်းဟိန်ခ39 6303 1341 နံပါတ်9သိန်းကျော်ဦးလေအထီးရေပို့ဆိုးတယ်နော်အထီးရေအမလေးမင်္ဂလာပါရှင့်မမရှင့်နဲ့ပြီးသူကလှုပ်ရှားတာတော့အထီးရေ၆ကြာရီသိန်းကျော်ဦးနာမည်နဲ့39 6820 5939 88နံပါတ်10ကတော့မင်းကလေးပါဒေါ်ဆန်းဆန်းမော်တယ်သူလည်းတော်တော်ဆိုးတယ်တော်တော်ပါတယ်သူစီလဲ39 6081 253 653နံပါတ်9နိုင်ဝင်းကျော်39 665 646လူလိန်ဖုန်းနံပါတ်ဒီပါနော်ရွတ်ပြနေပါတယ် KB နံပါတ်ဒီပါမလွဲမိဘူးပါမမဝင်းနံပါတ်30 39 4632 2915ပြီးတော့နောက်တစ်ယောက်ကမေသွင်းဦးတဲ့တွားတော့ဝေးပေးဝေးပေးရောက် KB ရောက်မေသွင်းဦးဆိုတဲ့နံပါတ်39 8820 5939 88နံပါတ်12ကိုမင်းနိုင် 39 8625 4106နံပါတ်3ခိုင်စာလင်းနဲ့သူလည်းကေပီရောဝေပီရောရှိတယ်။အဲ့တယောက်လည်းလူလိမ့်မယ်နော်။သူက39 6958 64 624နံပါတ်14အေးအေးမောတဲ့သူလည်းတော်တော်ဆိုးပါတယ်။39 6840 81622အဲ့ဒါကိုကိုတည်ရဖြစ်နေမယ်ဆိုကျမကိုသတင်းပေးပါ။ information အတိအကျနဲ့ကျမဖမ်းနိုင်ခဲ့မယ်ဆိုကျမတင်ပြဆုချပါမယ်။သတင်းပေးသူတိုင်းကိုကေပီဝေပီတဲ့နံပါတ်15ဒေါ်ရှွန်းလဲဖြူအဲ့တယောက်လည်းတော်တော်လိမ်စားပါတယ်။39 6810 0955 11 နံပါတ်16ထူးမြင့်စော်39 6940 99 98နံပါတ်19ဦးတက်နိုင်ထွန်း39 6992 89 34နံပါတ်18ဖြူဖြူထွန်း
ตีล่ะตะเถิงผู้จม้าตะเกเต็งเตียสู้ชะมาคันซ้าหน่อยไอ้อตุฤจม้าต้ายแท้อ่ะเมญาลงลูกจม้าเอาตัวเซ่เซ่พี่บลอดตาไม่รู้เนี่ยโกดังบลอโกดังเซ่ดิเอซอซีเวเซ่ชะจ๊อกเสียอีเนาะพี่ๆอะล่ะตะเพี้ยนอกตะเพี้ยก็จ๊อกจม้ามุ้ยนี่เพิ่งดูมุ้ยเมียงมุ้ยเมียงสอตาเลยอ่ะอิ่นน่ะแม้บาตาน่ะแม้งาลงชื่อแล้วก็ตรงลงมาတော့ไม่ပြောသေးပါ အရှိအနှလုံးကိုပဲအရင်ကြီးတယ်ပေါ့နော်မိုးမြင့်ပါမိုးမြင့်ရဲ့ပတ်တည်လေးရှိရဆိုတော့ပြောပြလာကျွန်မစီမှာသူတို့ကိုလွှဲဖူးတယ်ဆိုတဲ့ကတ္တမာတွေရဲ့စက်ခွင့်ရှော့ငွေလွှဲထားတယ်ဆိုတဲ့လိန်ခံရတဲ့တက်တေစက်ခွင့်ရှော့တွေအများကြီးမှာစုဆောင်ထားပါတယ်အဲ့ဒီမှာမှာအခုဒီပိလီဒီပို့စလေးကိုရှယ်ထားပါဒီဖုန်းနံပါတ်တွေကကိုနဲ့စီးရဲ့လူများပါရင်အားမရတဲ့လူလိန်ဆိုတာလွတ်ထားလို့မရတဲ
ါသေးတယ်စုစုပေါင်းနမရတော့၅လုံးပါစတာပရိသားလေးပါရှင်အတုတွေများတယ်အတုကိုတိုက်ဖြတ်မယ်ကျမကျွန်မကစတမာခံရလို့ကျွန်မမခံနိုင်ဘူးပြီးတော့ရန်နာ PK ထွန်းကအွန်လိုင်းဆေးကိုရွှေလည်းမရအောင် PT လည်းမရအောင်ဘူးနော်ကျမတို့ကဘောဒီအွန်လိုင်းဆေးကတိတ်လည်းမရအောင်ပါ
ဆိုင်မှာလည်းရောက်လာများတယ် live လည်းမလွင့်ဖြစ်တာလေဟိုအမျိုးသားဒီကြားထဲမှာဟိုဖြစ်တာလည်းပါတယ်ဟိုကုစင်းဝတ်လိုက်တာလည်းပါတယ်အဲပြီးတော့အမကလည်းယောဂီ live ဝတ်တယ်ပေါ့နော်ကြားထဲမှာပြီးတော့ဟိုအဲ့အတွက်ကြောင့်မလို့ပေါ့ကျွန်မဒီကြားထဲမှာဟိုပေါ့အာ live လွှင့်တာတို့ဘာလို့အဲ့လိုတိတ်မလုတ်ဖြစ်တာမလုတ်ဖြစ်တဲ့ကတော့ပိတ်တူတယ်ဆောင်းထားတာအကြီးကျယ်အမလေးကျွန်မဟာတွေယူမယ်တင်မယ်လိမ့်မယ်ခိုးမယ်တို့ကမျိုးစုံကြီးပေါင်းများစွာနဲ့လုတ်ကြလို့အဲ့ဒါကြောင့်မလို့ပါအတုမြင်ကျွန်မကိုကူညီတဲ့အနေနဲ့အတုလို့ဝင်မှတ်ပေးကြပါနော်ဖုန်ကြီးပုံနဲ့လည်းပြေးမှာမတင်ပါဘူးဖုန်ကြီးပုံနဲ့လည်းပြေးမှာမတင်အဲ့ဒါတို့မလို့ပဲမကြောက်မနဲ့ကျွန်မရဲ့ပြေးအကောင့်ကဖုန်ကြီးပုံယူယူပြီးတော့ဘာကိုအကိုထွန်းရဲ့ကိုထွန်းတာမဟုတ်ဘူးအကိုထွန်းရဲ့ဘာအလှူဦးစင်းဝတ်တဲ့ထိမ့်မှရွှေသားအလူလေအမလီစဉ်းစားလို့တော့မရဘူးရွှေဆိုတာလေတန်မိုးကြီးတော့ဖြစ်စီနော်ရွှေဆိုတာတန်မိုးကြီးတော့ဖြစ်စီကိုဘယ်တော့ခါမှဈေးချုပ်ပြီးရောင်းချလို့မရပါရှင်ကျွန်မအဲ့ဒါကြောင့်မလို့ရွှေဈေးအတက်ကြလဲအများတန်းရှိတာအတွက်ကြောင့်မလို့ကျွန်မ online ဈေးရွှေလုံးဝမရောက်ပါဘူးဆိုင်မှာပဲရောက်ပါတယ် online ရဆိုကျွန်မတစ်ခါတလေစိတ်ကူးပေါက်မှကြောက်ထယ်စိတ်နယ်လေးရောင်းတယ်ဒါပေမဲ့မရောင်းဖြစ်တာများပါတယ်ဆိုင်မှာရောင်းတာပဲပုံများပါတယ်နော်အဲ့ဒါကြောင့်မလို့တခုခုဆိုရင်အယုံမလွယ်ကြပါနဲ့ပြိတ္တတွေပြောတာပါအယုံမလွယ်ပါနဲ့ရှင်။ကျမဒီကြားထဲမှာလိုင်းလွင်ချင်ပါတယ်။ဒါပေမဲ့ကျမရိတ်တာဝင်နေရလို့ပါ။အခုပြောချင်တာ ਈ တောင်မှရိတ်တာအဲ့ဒါတွေတော့စိတ်ရောက်လို့မို့လို့ဒါကိုပြောမှရမယ်ဆိုပြီးတော့မှတို့။ဒါထဲမှာကြတော့ပါကလေးတွေဘယ်ကျမ post ဒီပါတင်ခိုင်းတာလေ။အဲကျမလည်းရိတ်တာကတော့ဖုံးမတုံးပြဘူး။ဒါပေမဲ့ဒီနေ့ကတော့ဩငါပြောမှတော့ဖြစ်တော့မယ်ဆိုပြီးထွက်လာလိုက်တာထွက်ပြီးတော့ပြောတာဆိုင်အိုရိတ်တာ ਈ ထဲမှာလည်းကျမစိတ်မပြောင်း။ပြောရလဲပြောချင်တာ။ဘုံကြီးဝတ်တယ်ဆိုတာလည်းမင်းမဘာလို့လို့ပြောကြတာပိုက်လေဘုံကြီးဝတ်တယ်ဆိုတာပြောဘာလို့ရန်ခံနေလို့ပြောဩအဲ့ဒါပြောတော့ပါတော့ပါပြီအတုတမန်တော့ဘလော့တယ်ဟုတ်တယ်မိုးမြင့်အာကာထွန်းအဘူးအပီတက်တယ်တော့နာမည်ကမြကြီးပြီးစေခုတော့ခရထားတယ်ဟင်ကားကားမရှိလို့လာခြင်းနဲ့ဩလာခဲ့ပါရှင်လာခဲ့ပါဟိုပါပေါ့နော်ကျမဒီကလေးလေးတားလေးရမွေးလေး23ရက်နေ့အခုလာမယ်တောက်ချာနေပေါ့နော်အဲ့နေကြလို့ရှင်မလည်းပါသွားတယ်ပါတဲ့လူညာကိုချင်းစားလို့များတယ်ကျမတကယ်အဲ့လိုလေးစိတ်မကောင်းဘူးကွာနေလိန်ခမ်းတာသူကျမအဲ့လူလိန်နေလွတ်ချင်တာတယောက်ချင်းစီခေါ်ပြီးတော့တိလားအခုကနော်ဒီ10ခုဥ20ပေါ်ရင်ဥ20ကိုတည်င်းပေးတဲ့လူ3000ပေးမှာအခုလုံးတယောက်တရာတယောက်မိတရာပေးမယ်တယောက်မိရနဲ့တရာပေးမှာတရားမိတရားရတရားတကယ်ပြီးအာဝိုင်းဝိုင်းကူညီပေးပါဦးဒီအောက်မှာလိုက်လွင်ပြီးတာ ਨੇ ဒီလူလိန်ဖုန်းနံပါတ်အခု20 KB နဲ့အကောင့်အဲ့ဒါကိုမှန်ပြီးမယ်အဲ့ဒီတရားနေရှာဖွေပြီးတော့မှကျမကိုအတိအကျတင်ပေးနိုင်လို့တော့အိုးလာတာဒီရောက်နေတာဒီရောက်နေတဲ့လုံးကအမှုဖွင့်တာနော်အကောင့်မှုဖွင့်ထားတယ်မိတာ ਨੇ တွေ့မယ်ကျမ ਨੇ တွေ့မယ်ရှင်းရမယ်ဟုတ်တယ်ကိုယ့်ရဲ့ပရိသတ်ကိုယ့်ရဲ့ customer တွေကိုလိန်ခံရတာလို့ကျမရင်းနာတာမရှိဘူးတယ်လားတသိန်းသူကလည်းပတ်ဆံမယ်နှစ်သိန်းသူကလည်းပတ်ဆံမယ်ဒီလိုခကြီးတဲ့မှာเนาะအလုံးကိုဟိုလောက်ကန်ချက်သိနေတဲ့ပင်မန်းနေကြစိတ်ပင်မန်းလူပင်မန်းနဲ့ခကြီးတဲ့မှာအဲ့လိုလိန်ခံရတော့တော်တော်သားထွက်တာမရှိရေနာပီကေထုံးကပြီးတော့လေကေပေကိုအမြန်လွှဲပေးပါဆိုတဲ့စကားလည်းဘယ်တော့မှမပြောဘူးအမှားပရိသတ်ကိုအဲ့လိုမတားဘူးကိုကတ်စတမာဘူးအလူတွေစားလာပို့နေဟဲ့အတူဘာတွေဖြင်းကောင်းကျင်နေရလဲဆိုဆဲချလိုက်တော့ဒီမှာသာဆိုင်လေးဆိုင်လေးပြောပြပါမယ်မန္တလေးမြို့66လမ်းနဲ့109လမ်းထောက်ရေနာပီကေထုံးမှာချင်းမန္တလေးမြို့တွင်ဆိုဆိုင်ကိုသာလာဝဲဆိုင်မှာစိတ်ကြိုက်ကြည့် online ကနေမဝင်နဲ့ online လိန်များနေကြလို့ကိုကိုတိုင်းတော့ online တက်နေအောင် online ကနေလဲကျွန်မတုံလိုက်လဲအခုမလွင့်ပြတာကြပြီရောင်းလဲမရောင်းဖြစ်ဘူးအဲ့တော့အတိအကျကျွန်မတို့ဒီမန္တလေးနဲ့ဒီတော့ဖြစ်ဖြစ်မန္တလေးမြို့တည်းဖြစ်ဖြစ်လိုချင်တယ်ဆိုဆိုင်ဦးသားလားကိုတိုင်းရောင်းပေးမယ်တယောက်တည်းကနေ2ယောက်ကိုတည်တယ်ဆိုရင်လဲ300ရမှာနော်ဟုတ်ပါရဲ့အားကြောင့်တိကျတင်ပေးပါလိုက်ကိုချတီးဆိုတော့လည်းဒီအခု20ကိုကျွန်မမန်ဘန်ပေးမယ်နော်ဘာလို့ဆိုတော့အရှိကပို့ဆိုတော့ဖြတ်ချပြန်ခဏခဏပေါ်တယ်ဟုတ်တယ်စိတ်ညစ်တယ်မိုးမြင့်ပြည်စုံထုံးတော့တားလေးရဲ့အရှိစာလုံးဟိုနာမည်လေးကမိုးမြင့်ပါအထဲမှာတော့နာမည်အပြည့်စုံပါတယ်မိမဒီလူတွေဖုန်းနံပါတ်ကိုလေမှန်လို့ရှိရင်ဆိုရင်ပေးရပေးနဲ့မမှန်ဘူးဒီတခြားဟိုနဲ့အကောင့်နဲ့ပါစင်နဲ့အကောင့်နဲ့အမအမပို့ချပြီခင်အကောင့်နဲ့မှန်ပြီမယ်ကျွန်မတော့ကြပေးပါထိမှာဆိုပေးအစ်စ်လားကျွန်မအကောင့်ကပြောပြမယ်ကျွန်မအဲ့လိုတွေအတူတွေလိန်နေပါလေအဲ့လိုတင်လုံးလုံးလား share လုံးလုံးလားမင်းကျွန်မအကောင့်ကြီးသုံးရဟွာဟွာကြည့် receipt ပါသုံးလို့များဟုတ်ပါလေပြည့်စက်လားတူလားတည်ကျင်လို့ရှိရင်ကျွန်တော်လည်းအရင်တော့အဲ့လောက်မသုံးတတ်တော့အစက်လားတူလားတည်ကျင်လို့ရှိရင်ဆိုရင် PK ထုံးနဲ့ပို့ချပြီးခင်အကောင့်ထဲကပေးကိုဝင်ကြည့်လိုက်အဲ့ဒါဆိုရင်ပြည့်စက်တန်းတည်တယ်ဟုတ်တယ်ဟိုကကျွန်တော် page က follower 438,300 ကျော်ရှိနော် 483K ကျော်ရှိပါတယ်ကလိုင်းပေါ်မှာဖောင်းထုတ်နေရင်ဖြစ်ရတာမဟုတ်ပါအမလီဟုတ်ပါဟုတ်ပါ669လမ်းတောင်းမဟုတ်ဘူးနော်အဲ့ဒါသိစိတ်မစားပါဘူးနော်လူလိန်တွေကတစ်ဖက်လက်နဲ့တည်င်းပြီးလို့ပတ်စံယူမယ်ဆိုသတိထားနော်တယောက်ဖမ်းမိလဲ
သူတို့အချင်းချင်းတည်နေပြီလေသူတို့အချင်းချင်းခံကြကျွန်မပြောပါမယ်အခုကျွန်မအခုဒီဟာတင်လိုက်တယ်နိုင်သိန်းလေးရဆိုတဲ့ဟာသူတို့အချင်းချင်းပဲတည်နေပြီကြမဟုတ်ဘူးမယ်ကျွန်မအပူကြိုက်တယ်နော်ကျွန်မတည်နေပေးရုံနဲ့တော့ပတ်ဆံမရဘူးအဲ့တည်နေပေးလို့ကျွန်မတကယ်ဖမ်းမိပြီတိုတဲဒီတိမှန်ပြီဆိုမှကျွန်မအဲ့တည်နေပေးရလို့ကျွန်မပတ်ဆံပေးမှာတည်နေပေးရုံနဲ့တော့မရဘူးဒီတိမှန်ပြီလို့မရဘူးလေအဲ့လူကတော်တော် information အမှားကြီးပေးလို့လေတခြားလူကခံနေရမယ်ကျွန်မတရားခေါ်ယူစစ်ဆေးပြီးတော့မှလုံးဝသူဒီလူလည်းမှန်ပါလေဆိုရင်အဲ့လူအဲ့တရင်ပြရလို့ကျွန်မတိတ်တရားပေးမယ်အချင်းချင်းပြောတော့ဘာဖြစ်လဲအမလီချင်းချင်းမဲ့ပေါ်မှာတိတယ်ဒီရောက်နေတဲ့ချင်းချင်းပေါ်မှာချင်းချင်းမဲ့ပေါ်မှာအချင်းချင်းမဲ့တိတယ်တိတ်တရားလို့ချင်းလို့ချင်းချင်းပေါ်ကြမှာရတယ်9ရောက်လောက်ဖွဲလိုက်ရှိရဲရတယ်လာခဲ့လားနှာကုံးလားအဲ့ကျွန်မကြိုးဆိုရဲဝက်ကန်အခုဒီ live ကိုကြည့်ပြီးတော့မှဖန်းခံရမှာတက်တယ်ဆိုရင်တခါတည်းပြေကိုဖြက်ကိုအချောင်းကိုတိနော်ရှင်းဆက်မနောက်ချက်ပါနဲ့ရန်နာပီကီထွန်းအဲ့လိုမဟုတ်ကိုဆက်ပြီးတော့အားရနိုင်မယ်ဆိုရင်လည်းကျွန်မလုံမှာပါအဆုံးထိလုံမှာပါလုံရတယ်လို့အဆုံးထိလုံမှာပါကိုခံရလို့မဟုတ်ဘူးရဲ့တည့်ရမို့လားဟိုခက်ခဲဒုက္ခရောက်နေတဲ့လူတွေကပို့ပြီးခံရတယ်အခုချိန်မှာမုံမြင့်ကိုကိုထုံးရတယ်တည်ပါပြီโอเคပါရှင်ကျေးဇူးတင်ပါတယ်เนาะဒါကားလေးရဲ့မွေးနေ့လေးကိုလည်းကြွပြီးခဲ့ပါဦး23ရက်2လ2024အခုလာမဲ့တောက်ကြနေ့မနက်9နိုင်နဲ့နေ့လယ်12နာရီ66လမ်းနဲ့တရားကိုလမ်းတော့ရနာပီကီထုံးအဲ့ဒီမှာသလူစီတာကြွေးပါမယ်ရှင်အားလုံးကိုဖိတ်ပါတယ်ဖိတ်စာလေးနဲ့ပါနာမည်အရေးကငါးလုံးရှိတယ်အရှိကတားလေးရဲ့ဟိုသူ့ရဲ့ပေးနိုင်တဲ့နာမည်ကတော့မိုးမြင့်ပါเนาะတားနာမည်ကတော့မိုးမြင့်ပါမိုးမြင့်ဟိုပါ generation တော့ဖြစ်သွားမှာပေါ့ကွယ်သူကြီးလာတယ်အဲ့မိုးမြင့်နောက်မှာ၃လုံးပါပါတယ်အဲ့၃လုံးကဘာလဲမြင့်ဆိုတာသူ့မိနာမည်ပါမိုးဆိုတာကတော့ဟိုပါဘောတားလေးကိုကိုဝင်စရရဆိုတော့တည်တဲ့ချိန်ကနွေရည်ကြီးပေါ့เนาะကျွန်မဟိုပါဘောအဲကျွန်မတို့လက်ထပ်တာနွေရည်ကြီးပေါ့April ပေါ့အဲ့နွေရာသီပြီးတော့ကျွန်မကိုဝင်စားရတော့တည်တဲ့ချိန်မှာသူကနွေရာသီကိုမိုးရွာတာမိုးလေးမရောက်သေးဘဲနဲ့မိုးရွာတာအဲ့ကြောင့်အဲ့ကလေးလေးစားရတဲ့ရာသီနာမည်အရှိစာလုံးတွေကမိုးလေးတစ်လုံးပါမယ်ပေါ့ပြီးတော့ကျွန်မကလည်းမမိုးအေကားနဲ့နာမည်ကြီးထားဆိုတော့လေအဲ့မိုးလေးတစ်လုံးကိုကျွန်မအစွဲလေးပြုတ်ပြီးတော့မှအနောက်ကမြင့်ဆိုတော့ကျွန်မမြင့်မြင့်မိုးဆိုရင်နာမည်ကမြင့်လေးယူထားတာအနောက်မှာ3လုံးကြံသေးတယ်အဲ့3လုံးကဘာလေးဖြစ်မလဲမိုးမြင့်မြင့်မိုးမိုးမြင့်ပြည့်စုံထုံးနဲ့အဲနာမည်လေးကတော့ခေါ်ရတာတော့လွဲတယ်အမေလေးက၅လုံးအားလုံးဖိတ်တယ်เนาะအခု like လေးကိုအဲ share ထားပြီးတော့ဒီတာဘာလို့လဲဆိုတော့စုငွေရမယ်တင်းတရာရမယ်အခွင့်အရေးဆိုတော့ကျွန်မဒီ like ကိုချလိုက်တာနဲ့ကျွန်မပို့ချပြုခင်အကောင့်နဲ့အောက်မှာကျွန်မဝင်ပြီးတော့မှတ်ပြပါမယ်เนาะ၅ရောက်ဆို900ရမှာเนาะ၅ရောက်သတင်းပေးနိုင်အချင်းချင်းသတင်းပေးတော့လည်းကောင်းတာပေါ့ဟင်ညီတို့အချင်းချင်းထောက်နေဝင်စားပေါ့အဲမှာသူဖိတ်အိစားပေါ့အတူတည်းအခုဒီ like ကိုကျွန်မပြောလိုက်ပြီเนาะတည်တယ်ချက်ချင်းတည်တယ်တည်ရเนาะကြည်နေကြတာမလားအဲ့ပေတုအကိုတို့အမတို့ရောက်နေစင်အကိုတို့အမတို့ကြည်နေကြရဆိုရင်အကိုတို့အမတို့အခုကြောက်တယ်ဖန်ခံမှာကြောက်တယ်ဆိုရင်ရတန်းနေရလိုက်ပါအချင်းချင်းတော့မပြီးပါနဲ့ပေတီကိုဖြတ်လိုက်ပါဆက်လည်းမတုံးကြပါနဲ့တော့အဲ့လိုမှမဟုတ်ပဲဆက်ပြီးလိန်လည်နေဦးမယ်ဆိုရင်တော့အချင်းချင်းရှင်တို့ချင်းချင်းတယောက်300လောက်ရင်တို့တည်ပြရနေဒီရောက်လို့ဆရာခဏလေးပေါ်တယ်เนาะကျမတို့ကပတ်စံ3,000ဆိုတာဘာမှမဟုတ်ဘူးကျမရဲ့ customer တွေခံလိုက်ရတဲ့1,000ချင်းတစ်ချက်ချင်းစီအရသာ customer တွေပတ်စံကျမတို့အများကြီးတန်မှုရှိတယ်အဲ့တော့တိတ်အယောက်20အစားကျမတိတ်2000ရင်းပြီးအဲ့ဒီအယောက်20ဖမ်းမယ်အဲ့ကျမသတင်းပေးပါတယောက်ကိုဖမ်းပြီးပြီဆိုရင်လည်းတယောက်ကိုတိတ်ပြရကျမစုချပါမယ်ဒီလိုမျိုးတရားခံဖမ်းပြီးလို့ဘာမှမရှိဘူးကျမမခံစားနိုင်ဘူးလို့ကျမ customer တွေတော့ကျမမခံစားနိုင်ဘူးအဲ့ကြောင့်ကျမဖမ်းမယ်ဒီအယောက်20ကိုကဲအားလုံးလည်းကျေးဇူးတင်ပါတယ်အခုဒီအယောက်20ရဲ့ဖုန်းနံပါတ်ကိုတိချလေးပေါ့ကျွန်မအောက်မှာမှတ်ပေးမယ်နော်အခု like လေးကိုချလိုက်တော့မယ်ဒါလေးကိုလည်း share ထားပြကြပါအဲ့ဒါမှလည်းအဲ့အတုကင်းစင်ပြုံးပြုံးချင်းပြအောင်ကျွန်မဟို caption ရစာတခြားအဲ့လိုအတုလိုအလိန်လိုပါအဲ့လိုတက်လို့မရအောင် Facebook ကဖျက်ချလိုက်အားကြောင့်မို့အားကြောင့်မို့နော်အခုဒါလေးချလိုက်တာနဲ့မှတ်ပေးမယ်နော်အားလုံးကဝိုင်းပြီးကူညီပေးကြပါကျွန်တော်တို့ရဲ့စိုင်ဖုန်းနံပါတ်3920100026ပါအဲ့ဖုန်းနံပါတ်ကတော့အားလုံး3လုံးရှိတယ်ပေါ့နော်ဒီ3920100006ကတော့ခေါ်ရတာအကောင်းဆုံးအလွယ်ဆုံးဒီမှာလည်းအဲ့တလုံးကအလို့ရလို့ပါအဲ့တလုံးကဖိုက်ပါအောင်ဒီလူလိန်ကြီးရဲ့ data ကိုတိပြီးဆိုရင်ဆက်သွယ်ပြီးတော့ပြောပြပေးလို့ရပါတယ်ဖုန်းဆက်ပြီးတော့အကြောင်းကြားလို့ရပါတယ်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အခု line လေးချရတော့မယ်နော်ဒါလေးမှတ်ပေးမယ်နော်အားလုံးတင်ပြီးကြပါတယောက်ကိုတင်ပြပေးပါမယ်ကျေးဇူးတင်ပါတယ်ခုနိုင်ပါရှင်ဘာပြောမလဲဘာပြောတတ်တာ